မြန်မာတိုင်းနဲ့တရုတ်နယ်စပ်ကုန်သွယ်ရေးဂိတ်ပတ်ဝန်းကျင်မှာစစ်ကောင်စီတပ်နဲ့ရှမ်းမြောက်ပိုင်းညီနောင်မှာမိတ်တပ်ဖွဲ့တွေပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲတွေဖြစ်ပေါ်လျက်ရှိဒီမှာရပ်ပေါင်း50ဒီကြာမြင့်လာပြီဖြစ်ပါတယ်။ပွင့်လင်းရသည့်တခြားတိုက်ပွဲတွေဖြစ်ပေါ်နေတဲ့အတွက်စစ်မှတ်ဖြစ်ပွားရာဒေသတွေအပါအဝင်ရန်ကုန်မြို့ဈေးကွက်အတွင်းအခြေခံစားသောက်ကုန်စည်နှုန်းတွေကအတက်ကျများကလှုပ်ခတ်မှုအများဆုံးဖြစ်ပါတယ်။စစ်ကောင်စီရဲ့ဗဟိုဘဏ်က AD လိုင်စင်ရဘဏ်တွေအတွက်နိုင်ငံငွေလဲလဲရင်နှုံထားတတ်မှတ်ကိုပယ်ဖျက်လိုက်ကငွေကြေးမူဝါဒပြောင်းလဲလိုက်တော့လေဒေါ်လာဈေးနဲ့ဆက်ဆက်နေတဲ့ကုန်စည်တွေနဲ့ပတ်သက်ပြီးမူဝါဒထပ်ပေါ်လာခြင်းမရှိတဲ့တို့ကဈေးကွက်ပြောင်းလဲများစွာဖြစ်ပေါ်လျက်ရှိပါတယ်။အခုနှစ်ကုန်ဒီဇင်ဘာလနှစ်ပတ်အတွင်းရန်ကုန်မြို့ကြီးပါဝင်မြို့ကြီးတွေနဲ့နေမျိုးတွေအထိ73စီအမျိုးအစားအလုံးပြတ်လပ်ပြီး73စီရောင်းဆိုင်နေရှိမှညအိတ်တန်းစီစောင့်ဆိုင်နေရတဲ့အထိ73စီရှားပါမှုတွေဖြစ်ပွားခဲ့ပါတယ်။လက်ရှိမှာအခြေခံစားသောက်ကုန်စည်နှုန်းအပါအဝင်နိုင်ငံငွေလဲနှုန်းအကယ်ဒမီအခောက်ရွှေသေးနှုန်းဈေးမြင့်မှာတရှိနေတယ်ဖြစ်တယ်လို့ဈေးကွက်တွင်ကစုံစမ်းသိရပါတယ်။နိုင်ငံညာငွေလဲလဲဈေးနှုန်းတွေကတော့စစ်ကောင်စီနိုင်ငံညာငွေအဓိကရရှိရလမ်းကြောင်းတွေဖြစ်တဲ့နေဆက်ကုံတွေရေးစခန်းတွေပိတ်နေပြီးစစ်ကောင်စီရဲ့နိုင်ငံညာဝင်ငွေရောကျနေတယ်လို့ဒေါ်လာအိတ်ဆိုင်လဲလဲပြီးနိုင်ရင်မရှိတော့တဲ့အတွက်ဗဟိုဘဏ်ကဒေါ်လာဈေးကိုပြင်ပပေါက်ဈေးအတိုင်းလွတ်လပ်စွာရောင်းဝယ်ခွင့်ပြုတယ်လို့ဒီဇင်ဘာလ9ရက်နေ့မှာထုတ်ပြန်ထားပါဗျ။အဲ့လိုအမေရိကန်ဒေါ်လာကိုလွတ်လပ်စွာရောင်းဝယ်ခွင့်ပြုပြီးနောက်နိုင်ငံညာငွေလဲဈေးကွက်အတွင်းအမေရိကန်ဒေါ်လာထိုင်းဘတ်တရုတ်ယွမ်ဈေးနှုန်းတွေချက်ချင်းပြတ်တက်ခဲ့တယ်လို့ဈေးကွက်တွင်ကစုံစမ်းသိရပါဗျ။စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ရဲ့အဲ့ဒီထုတ်ပြန်ချက်မထောက်ခင်ဒီဇင်ဘာလတရနေ့ကနေ9ရက်နေ့အထိအမေရိကန်ဒေါ်လာကို3420ကျပ်ရှိပြီးအဲ့ဒီနေ့မှာပင်ကန်ဒေါ်လာ3495ကျပ်အထိမြင့်တက်သွားတယ်လို့ဈေးကွက်တွင်ကသိရပါတယ်။ဒီဇင်ဘာလတရနေ့မှာအမေရိကန်ဒေါ်လာတစ်ကျပ်ကို3420ကျပ်ကနေ16ရက်နေ့အတွင်း3520ကျပ်အထိအခုနှစ်ပတ်အတွင်းဒေါ်လာဈေးနှုန်း100ကျပ်မြင့်တက်သွားတယ်လို့သိရပါတယ်။မြန်မာတရုတ်နယ်စပ်အကုန်သွယ်ရေးစုံတွေမှာလုပ်ငန်းရပ်ဆိုင်ထားနေရဆဲဖြစ်ပြီးတရုတ်ယွမ်ဈေးမှာဈေးမြင့်မှာပင်ရှိနေပါတယ်။ဒီဇင်ဘာလတရနေ့မှာတရုတ်ယွမ်ကို486ကျပ်ရှိပြီးဒီဇင်ဘာလ16ရက်နေ့မှာတရွံကို481ကျပ်ရှိတယ်လို့ဈေးကွက်တွင်ကစုံစမ်းသိရပါတယ်။အခုတလအတွင်းထိုင်းဘတ်ဈေးအတက်တွေသာရှိပြီးဒီဇင်ဘာလ10ရက်နေ့မှာထိုင်းတဘတ်ကို68ကျပ်ရှိပြီးဒီဇင်ဘာလ16ရက်နေ့မှာထိုင်းတဘတ်ကို99ကျပ်ရှိတယ်လို့သိရပါတယ်။ပြည်တွင်းရွှေဈေးနှုန်းတွေကတော့စစ်ကောင်စီရဲ့ဗဟိုဘဏ်ကနိုင်ငံငွေကြေးဈေးကွက်တွင်ဒေါ်လာလဲလဲနှုန်းထားလွတ်လပ်စွာရောင်းဝယ်ခွင့်ပြုပြီးနောက်ရန်ကုန်တိုင်းရွှေလုပ်ငန်းရှင်အသင်းကနေ့စဉ်ထုတ်ပြန်တဲ့အကယ်ဒမီအခောက်ရွှေဈေးနှုန်းဟာပြင်ပပေါက်ဈေးနဲ့ကွာခြားမှုကျင်းလာတယ်လို့တွေ့ရပါတယ်။အကယ်ဒမီအခောက်ရွှေဈေးဖွင့်တန်ဖို့မှာဗန်နီအကြာ online trading ဒေါ်လာလဲလဲနှုန်းထားနဲ့တွက်ချက်တယ်လို့ဖော်ပြထားပါဗျ။ပြည်တွင်းရွှေဈေးကမှာဒီဇင်ဘာလ10ရက်နေ့မှာ Academy ရွှေတစ်ကျပ်သားကို36,800ရှိပြီး16ရက်နေ့မှာ38,000ရှိတယ်လို့သိရပါဗျ။ရွှေဈေးကဒီရက်ပိုင်းငြိမ်နေတယ်။ဝယ်လိုအားမရှိတော့တာလား။ဘယ်လိုလဲအခြေအနေလည်းမသိဘူး။ပြီးခဲ့တဲ့လကဗန်ကိစ္စနဲ့တော်တော်များများအဝယ်လိုက်တယ်။အခုတော့ငြိမ်နေတယ်လို့ရွှေဈေးကွက်နဲ့ဒီဇက်တူတူကအရာရီတိုင်းကိုပြောပါဗျ။ပြည်တွင်း73စီဒေးနှုန်းတွေကတော့အခုနှစ်ကုန်ပိုင်းဒီဇင်ဘာလအစမှာ73စီရုပ်တရက်မြင့်တက်ခဲ့ပြီးလေရဲ့အကြာမှာရန်ကုန်မြို့ပေါ်မှာပင်73စီပြက်လက်မှုစတင်ဖြစ်ပွားကတနိုင်ငံလုံးစီပြက်လက်မှုဖြစ်ပွားခဲ့ရပါတယ်။ရန်ကုန်မြို့အတွင်း73စီပြက်လက်မှုဖြစ်ပွားခဲ့ပြီးလက်လီရောင်းချတဲ့စီတိုင်းတွေက73စီ Outing 92, Outing 95, Premier Diesel နဲ့ရိုးရိုးဒီဇယ်ရောင်းချမှုတွေကိုရနာထားတယ်လို့ရန်ကုန်မြို့ခံနေစီကသိရပါတယ်။ဒီဇင်ဘာလတရနေ့73စီဈေးနှုန်းမှာ Outing 92 1လီတာကို2,510ကျပ်, 95 1လီတာကို2,640ကျပ်, Premier Diesel 1လီတာကို2,310ကျပ်နဲ့ Diesel 1လီတာကို2,305ကျပ်ဖြစ်တယ်လို့သိရပါတယ်။ဒီဇင်ဘာလ16ရက်နေ့မှာ Outing 92 1လီတာကို2,445ကျပ်, Outing 95 1လီတာကို2,545ကျပ်, Premium Diesel 1လီတာကို2,245ကျပ်နဲ့ Diesel 1လီတာကို2,240ကျပ်သတ်မှတ်တယ်လို့73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကုမ္ပဏီစီကတည်ရပါတယ်။မနှက်စောထဲရင်တော့စီကစိတ်ချရတယ်။တချို့ဆိုင်တွေမှာဆိုစီမရှိဘူးလို့ဂူတီကြားရသေးတယ်။ကြီးရတာ limit နဲ့ရောင်းနေသလားမသိဘူးလို့ကိုပိုင်ရင်မောင်းတို့ကအရာရီတိုင်းကိုပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းနေပြည်တော်ပါဝင်ရန်ကုန်မြို့ကြီးနဲ့အခြားမြို့တွေမှာ73စီရရှိရဲ့အများကြီးရခြင်း၄နိုင်ရည်က၅နိုင်အထိအချိန်ကြာမြင့်စွာတန်းစီဆောင်ဆိုင်ဝယ်၄နိုင်ရည်က၅နိုင်အထိအချိန်ကြာမြင့်စွာတန်းစီဆောင်ဆိုင်ဝယ်နေရပြီးသုံးဆွဲသူအချင်းချင်းတဆင့်ပြန်လည်ရောက်ချမှုတွေရှိတယ်လို့ဒေသခံတွေစီကသိရပါဗျ။စီတန်းစီဝယ်ယူရခြင်းမရှိတော့လဲတချို့စီမျိုးစားတွေမှာပြက်လက်နေစေဖြစ်တယ်လို့သိရပါဗျ။အခြေခံစားသောက်ကုန်ဈေးနှုန်းတွေကတော့လက်ရှိသတင်းနှစ်ပတ်အတွင်းအခြေခံစားသောက်ကုန်ဈေးမှာစံစားသုံးစီဈေးပါဝင်စပိုးဆောင်ဈေးနဲ့ဈေးနှုန်းတွေမှာဈေးမြင့်မှာပင်ရှိနေတယ်လို့စုံစမ်းသိရပါဗျ။မြန်မာနိုင်ငံစံတဘာတင်းကျုပ်ဟာအခုဒီဇင်ဘာလအတွက်စံစည်းတက်မှတ်ခဲ့ပြီးအဲ့ဒီတက်မှတ်ချက်ဟာပြင်ပပေါက်ဈေးနဲ့စံတအိတ်ကို7,000နီးပါးကွာခြားလျက်ရှိတယ်လို့ဈေးကွက်တွင်ကသိရပါဗျ။ရွှေဘူစံတအိတ်ကို9,000ကျပ်၊အေယာဝတီပေါ်စံတအိတ်ကို9,000ကျပ်၊အေယာပရိဒါတအိတ်ကို9,500ကျပ်၊အမထအုပ်စုဝင်စံတွေတအိတ် 9,200 ကျပ်နဲ့ရောင်းဝယ်ရန်ဈေးကွက်နှုန်းထားအဖြစ်မြန်မာနိုင်ငံစံစဘာအသင်းချုပ်ကထုတ်ပြန်ထားပြီးသူတို့ရဲ့တက်မှတ်ဈေးဟာပြင်ပပေါက်ဈေးနဲ့များစွာကွာခြားလျက်ရှိတယ်လို့တွေ့ရပါဗျ။အဲ့ဒီတက်မှတ်ဈေးနှုန်းထက်ပြင်ပစံဈေးမှာမူများစွာကွာခြားလျက်ရှိပြီးအခုပိုင်းမှာစံချောကနေစံချမ်းထိတအိတ်ကို7,000ကနေ9,000ကျပ်ထိစံစည်းမြင့်တက်နေရလို့စံကုန်တဲ့တဦးစီကသိရပါဗျ။ရွှေဘူအိုးဝင်ထိစားရှယ်တအိတ်ကို13,200ကျပ်။ရွှေဘူထူးထူးရှယ်တအိတ်ကို13,900ကျပ်။အေယာရွှေဘူပေါ်စံမွေးတအိတ်ကို13,900ကျပ်။ကြားပြန့်ရှယ်တအိတ်ကို13,800ကျပ်။
တောင်ပြန်ရှဲတဲ့အိတ်ကို32,000ချက်ဖြာပုံပေါ်ဆန်တဲ့အိတ်ကို13,800ချက်စင်းသွယ်ရှဲတဲ့အိတ်ကို9,600ချက်ဇီယာရှဲတဲ့အိတ်ကို8,200ချက်ရှိတယ်လို့ဆန်လက်လီလက်ကအယောင်းဆိုင်စီကသိရပါတယ်ဒါအပြင်73စီစင်းတို့မှာစစ်ကောင်စီတပ်မတ်စီအဖြစ်ဒီဇင်ဘာလ17ရက်နေ့ကနေ18ရက်နေ့အထိရန်ကုန်အထိုင်အခြေခံလက်ကားရည်ညွန်စင်းတို့စောင်းစီတပိတ်တာကို4,815ချက်တပ်မတ်ထားတယ်လို့သိရပါတယ်မြန်မာနိုင်ငံစီကုံတယ်နဲ့စီလုံငန်းရှင်များအသင်းပါဝင်စောင်းစီတင်သွင်းတဲ့ကုမ္ပဏီများပူးပေါင်းကစောင်းစီရောင်းချတဲ့နေရာတွေမှာစစ်ကောင်စီတပ်မတ်စီတို့တပိတ်တာကို4,815ချက်နဲ့ရောင်းချနေပြီးပြည်သူတွေတန်းစီတိုးဝင်နေရဆဲဖြစ်ပါတယ်ဈေးကတရရိပ်နဲ့တက်နေတာအကုန်တက်နေတာပါပဲကြားမဲ့လမ်းကိုမမြင်တော့ဘူးဈေးတက်တဲ့အကြောင်းတော့မကြီးနိုင်တော့ဘူးနောက်ပို့ဆိုးဖို့ပဲရှိတော့မယ်လို့ရန်ကုန်မြို့ခံအင်ရှင်မတို့ကညင်ညူပြောဆိုပါတယ်။ဒါအပြင်စပူတောင်တီးနံဈေးနှုန်းဆက်လက်မြင့်တဲ့နေရာမှာကျက်သွန်ဒီတပိတ်တာ9,000ကျပ်၊ကျက်သွန်ဖြူတပိတ်တာ2,000ကျပ်၊အာလူတပိတ်တာကို4,500ကျပ်နဲ့အမြင့်ဈေးတွင်ရှိတယ်လို့ရန်ကုန်မြို့ရှိလက်လီရောင်းဆိုင်နေစီကသိရပါတယ်။ရန်ကုန်တိုင်းအတွင်းရှိဈေးနှုန်းတွေဖြစ်ပါတယ်။ ARB တိုင်းသတင်းဌာနအနေနဲ့ရန်ကုန်မြို့အတွင်းရှိဈေးကွက်၊ညောင်မင်းလေးဈေးနဲ့လက်လီဈေးကွက်တွေမှာဒီဇင်ဘာလ1ရက်နေ့ကနေဒီဇင်ဘာလ16ရက်နေ့အတွင်းကောက်ယူထားတာဖြစ်ပြီးအချိန်နဲ့အမျှဈေးနှုန်းအပြောင်းအလဲဖြစ်ပေါ်နိုင်ပါတယ်။